မင်္ဂလာနှစ်သစ်ပါကျွန်တော်တို့ဒီနေ့ရတော့ဒါကျွန်တော်တို့မကြမီမှာမြန်မာနှစ်သစ်ဟုတ်ကဲ့မင်္ဂလာပါမြန်မာနှစ်သစ်အခါသမယကိုရောက်ပါတော့မယ်ဒါကြောင့်ကျွန်တော်တို့အခု stay home ကာလရဲ့လက်ကျန်ရဲ့ကလေးတွေမှာလူချင်းမျိုးရဲ့တင်ယူမှုနဲ့မင်္ဂလာပါခင်ဗျတင်ယူမှုနဲ့ဖွံ့ဖြိုးတိုးတက်မှုအတွက်ဒါကျွန်တော် free online training 5 days free online training ကိုမင်္ဂလာပါကျွန်တော်ဒီနေ့စတင်မှာဖြစ်ပါတယ်အဲ့တော့ဒီ training ကလူချင်းမျိုးကိုမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါလူချင်းမျိုးကိုကျွန်တော်အနေနဲ့5ရက်တိတိဒီနေ့ကနေ16ရက်နေ့ကနေစပြီးတော့သင်ကြားမှာဖြစ်ပါတယ်ဆွေးနွေးတာပေါ့နော်ဆွေးနွေးကြမှာဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါကျွန်တော်တို့တချို့ရက်တွေမှာဒီလို live ကျွန်တော်တို့ဆွေးနွေးမင်္ဂလာပါဟုတ်ကဲ့မင်္ဂလာနှစ်သက်ပါ live ဆွေးနွေးမှာဖြစ်ပါတယ်အဲ့တချို့ရက်တွေမှာတော့ကျွန်တော် recorded video များနဲ့ကျွန်တော်တို့သင်ကြားဆွေးနွေးပေးမှာဖြစ်ပါတယ်။နောက်တချို့ရက်တွေမှာကျွန်တော်လေ့ကျင့်ခန်းလိုရမယ့်အချိန်တွေလည်းရှိပါတယ်။နောက်လူချင်းမျိုးတို့နဲ့ question answer section တွေလည်းကျွန်တော်တို့ရှိမှာဖြစ်ပါတယ်။နောက်တစ်ခါတည်းမှာပဲကျွန်တော်တို့တခြားသော resource ပေါ့နော်တခြားလိုအပ်တဲ့ teaching resource တွေလိုအပ်တဲ့ link တွေကိုလည်းကျွန်တော်ဒီထဲမှာပုံမှန်တင်ပေးမှာဖြစ်ပါတယ်။အဲ့တော့ဒီ5ရက်တာအတွင်းမှာကျွန်တော်တို့ရဲ့အောင်မြင်မှုကိုဘယ်လိုအရှိန်အဟုန်ဆက်ပြီးတော့မြင်မအောင်ဆောင်ရွက်မလဲဆိုတာကိုကျွန်တော်တို့အခုဆွေးနွေးကြမှာဖြစ်ပါတယ်။ဟုတ်ကဲ့မင်္ဂလာပါ။ဒီနေ့ကတော့ဒါကျွန်တော်တို့ကကြိုးစားနှုတ်ဆက်တဲ့အနေနဲ့ first day အနေနဲ့ကျွန်တော် live lecture လေးကိုဆွေးနွေးမှာဖြစ်ပါတယ်။အဲဒီနေ့ကျွန်တော်ဆွေးနွေးခြင်းနဲ့ဟုတ်ကဲ့မင်္ဂလာပါ။မင်္ဂလာပါ။ကျွန်တော်ဒီနေ့ဆွေးနွေးခြင်းနဲ့အဒီကကောင်းစင်ကတော့အခုလိုကျွန်တော်တို့မမျော်လင့်ထားတဲ့အခြေအနေcrisis အခက်အခဲအခြေအတဲဖြစ်နေတဲ့အခြေအနေတွေမှာကျွန်တော်တို့စီကိုပထမဦးဆုံးကျွန်တော်တို့ခေါင်းထဲကိုရောက်လာတာက uncertainty လို့ခေါ်တဲ့မတိကျမီယာမှုတွေဖြစ်ပါတယ်အဲ့တော့ဒီအခက်အခဲဖြစ်နေတဲ့ကာလမှာလည်းပဲကျွန်တော်ကဘာပေါ်မှာရှိတဲ့ဒါ leadership guru တွေနောက်နောက်ကကျွန်တော် management guru တွေနောက် expert တွေတခြားသောပညာရပ်ကျွမ်းကျင်သူတွေကနေပြီးတော့ဒီ stay home နေတဲ့သူတွေအတွက်ဆွေးနွေးမှုတွေများစွာလုပ်ကြပါတယ်။ဒါတွေကိုလည်းကျွန်တော်ပြီးခဲ့တဲ့ရက်တွေမှာသူတို့ရဲ့ articles တွေသူတို့ရဲ့ဒီဆွေးနွေးမှုတွေကိုကျွန်တော်တို့ဝင်ပြီးတော့ကျွန်တော်တို့လေ့လာတယ်။ပြီးတော့ကျွန်တော်ဒီအချိန်နေနဲ့ kait နေတဲ့ content တွေသူတို့ရဲ့ဆွေးနွေးမှုအနှစ်ချုပ်ကလေးတွေကိုလူချင်းမျိုးတို့အခုပြန်လည်ပြီးတော့ကျွန်တော်ကဒီနေ့ facts lecture အနေနဲ့ speed up your success အစီအစဉ်မှာကျွန်တော်တို့မျှဝေမှာဖြစ်ပါတယ်။မင်္ဂလာပါကျွန်တော်တို့အခုလို့free training ကိုတက်ရောက်ကြတဲ့လူတွေအားလုံးကိုလည်းမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့နှုတ်ခွန်းဆက်သပါရစေ။တယောက်စီတိုင်းကိုပြန်ပြီးတော့ဒီနာမည်လေးနဲ့မနှုတ်ဆက်နိုင်တာကိုခွင့်ပြုပေးစေလိုပါရစေ။မင်္ဂလာနှစ်သစ်ပါ။ကျွန်တော်တို့အနေနဲ့ဒီမင်္ဂလာနှစ်သစ်မှာကျွန်တော်တို့စိန်ခေါ်မှုတွေအခက်အခဲတွေကိုကျော်လွှားနိုင်မယ်လို့အပြည့်အဝယုံကြည်ပါရစေ။ကျွန်တော်တို့အားလုံးချစ်ခင်စီးလုံးညီညွတ်စွာဆောင်ရွက်နိုင်မယ်ဆိုရင်ဒီအခက်အခဲတွေကိုကျွန်တော်တို့ကအောင်မြင်စွာကျော်လွှားနိုင်မယ်လို့အပြည့်အဝယုံကြည်ပါရစေ။အဲ့တော့ကျွန်တော်ဒီနေ့ဒီအခက်အခဲအချက်တဲကာလမှာအဓိကကျွန်တော်တို့ရင်ဆိုင်ရမယ်မတိကျမီယာမှုတွေကိုကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့အောင်မြင်မှုကိုအရှိန်မြင့်မအောင်လုပ်ဖို့အတွက်ဘလို speed up success လုပ်တဲ့အခါမှာဘလို့အသုံးဝင်မလဲဆိုတဲ့အချက်ကလေးတွေကိုကျွန်တော်အနေနဲ့စပြီးတော့ဆွေးနွေးမှာဖြစ်ပါတယ်။နံပါတ်1အချက်ကတော့မတိကျမီယာမှုတွေရှိလာတယ်။အခုဆိုမတိကျမီယာမှုတွေကရှိတယ်။အဲကျွန်တော်တို့ဒီယောဂာကြီးကဘယ်တော့မှပြီးမှလဲ။နောက်နောက်တစ်ခါကျွန်တော်တို့အတိုင်းပြီးသွားရင်တော့စီဝါရေးနဲ့ဆိုင်တဲ့တခြားတက်ရောက်မှုတွေရှိမှဖြစ်တယ်အဲ့ဒီပုံမှာငါတို့ဘာတွေဆက်လုပ်ကြမလဲပြီးတော့ဒါဘယ်နေ့မှပြီးမလဲဆိုရယ်ဘလို့တွေဖြစ်လာမလဲဆိုရယ်မတိကျမီယာမှုတွေကကျွန်တော်တို့ပတ်ဝန်းကျင်မှာရှိပါတယ်အဲ့မတိကျမီယာမှုတွေရှိလာတဲ့အချိန်မှာကျွန်တော်တို့အောင်မြင်မှုကိုအရှိန်မြင့်မှုအတွက်အရင်ဆုံးလုပ်ရမှာကကျွန်တော်တို့လုပ်နေတဲ့ process တွေကိုသုံးသပ်ဖို့ဖြစ်တယ်ကျွန်တော်တို့အောင်မြင်မှုကလောလောဆယ်တော့ကျွန်တော်တို့ရဲ့လုပ်ငန်းတွေတချို့အတိုင်းအတာတစ်ခုထိကျွန်တော်တို့ကတန့်ထားတဲ့အခြေအနေရှိတယ်။ကျွန်တော်တို့နိုင်ငံမှာတော့ကျွန်တော်တို့ကလားနှစ်သစ်ကူအခါသမယဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ဒီပုံမှန်အဖြစ်နဲ့စီဝါရေးကဒီကာလမှာကြကြံယုံပြက်ကရှိနေတဲ့အတွက်တိတ်တော့မသိတာလားဒီဒါမကြခင်မှာကျွန်တော်တို့ဒါတွေကိုကျွန်တော်တို့ကဖြေရှင်းဆောင်ရွက်ကြမှာဖြစ်တယ်။ပထမအဦးဆုံးလူချင်းမင်းတို့ကိုယ့်ရဲ့အောင်မြင်မှုကိုအချိန်မြင့်တင်နေတယ်လို့ပြောရင်လူချင်းမင်းတို့ဒီလူချင်းမင်းတို့ရဲ့မိသားစုကိုဥဆောင်နေရတဲ့တွေလည်းဖြစ်နိုင်တယ်မင်္ဂလာပါဟုတ်ကဲ့ပါလူချင်းမျိုးတို့ရဲ့အဖွဲ့အစည်းအသီးသီးကိုဥဆောင်နေရတဲ့တွေလည်းဖြစ်နိုင်တယ်။ဒါပေမဲ့လူချင်းမျိုးတို့လူအဖွဲ့အစည်းတစ်ခုလုံးကိုဥဆောင်နေရတဲ့တွေလည်းဖြစ်နိုင်တယ်။ဆိုရင်ကျွန်တော်စရမှာကတည်ငြိမ်မှုဖြစ်ပါတယ်။ကျွန်တော်ထပ်ပြောပါမယ်။တ
တည်ငြိမ်မှုဖြစ်ပါတယ်အရှိကိုအရှိတိုင်းလက်ခံပြီးတော့ကျွန်တော်တို့ထိန်းချုပ်လို့မရတဲ့ကျွန်တော်တို့ control လုပ်လို့မရတဲ့အရာတွေပေါ်မှာကျွန်တော်တို့အနေနဲ့စိုးရင်ပူပန်နေမဲ့အစားကျွန်တော်တို့ control လုပ်လို့ရတဲ့ကျွန်တော်တို့ထိန်းချုပ် control လုပ်လို့ရတဲ့အရာတွေပေါ်မှာအာရုံစိုက်ပြီးတော့ဒီအခက်အခဲကိုတည်တည်ငြိမ်ငြိမ်နဲ့ကျော်လွှားနိုင်မှုလို့ပါတယ်အဲ့တော့ပထမအဆုံးကျွန်တော်နံပါတ်1ကတော့ကျွန်တော်တို့အနေနဲ့ပုံမှန်လုံရိုးလုံစင်တွေအစားကျွန်တော်တို့ဟာထူးခြားစမ်းသစ်တဲ့လုံပုံလုံနည်းတွေကိုစဉ်းစားဖို့အချိန်ဖြစ်ပါတယ်နံပါတ်1ကပါလဲဆိုတော့ပုံမှန်လုံရိုးလုံစင်ပေါ့ပုံမှန် automatic အရင်တော့ကเนาะကျွန်တော်တို့လုံရိုးလုံစင်တယ်အခုကမတူတော့အခုဆိုရင်ကျွန်တော်တို့ကတကယ်ကိုစင်ခေါ်မှုအသစ်တွေလည်းတွေ့ရအတွေ့အကြုံအသစ်တွေလည်းရဥပမာဆိုရင် work from home လို့ဟာမျိုးတွေအဲကနေအလုပ်လုပ်တဲ့ကိစ္စမျိုးတွေဒီ state of home လို့ဟာမျိုးတွေဒီ reality ဒီအရှိတရားကိုကျွန်တော်တို့ကလက်ခံဖို့လိုတယ်ပြီးရင်အဲ့ဒီအရှိတရားအပေါ်မှာကျွန်တော်တို့အနေနဲ့ဘာတွေပြောင်းပြီးလုပ်လို့ရဥပမာဆိုရင်ကျွန်တော်တို့က online ကနေပြီးတော့မိတို့ရဲ့ဒီလုပ်ငန်းနဲ့ပတ်သက်တဲ့ဝန်ဆောင်မှုတွေ service တွေကိုပြောင်းပြီးပေးမလားသင်တန်းကျောင်းတွေဆိုရင်လည်းဒါ online learning တွေလုပ်နေကြကျွန်တော်တို့လည်းအခုဒါ online ကနေပြီးတော့အခုထိတွေ့ပြီးတော့ကျွန်တော်ဆွေးနွေးတဲ့ program မျိုးဖြစ်ပါတယ်ဆိုလိုတာဖြစ်တဲ့အတွက်ကျွန်တော်တို့နေနံပါတ်1အချက်ကတော့ပုံမှန်လုံနေကြအတိုင်းမဟုတ်တော့ဘယ်နဲ့ငါတို့တွေဘယ်လိုစမ်းသစ်မလဲအခါတလေကြာရင်ကျွန်တော်တို့ကိုဒီအခက်အခဲတွေက comfort zone လို့ခေါ်တဲ့တတ်တောင့်တတနေပေကနေ creativity ကိုဖြစ်စေပါတယ်တတ်တောင့်တတနေပေကနေထွက်ပြီးတော့ creative ပို့ပြီးတော့စမ်းသစ်တီထွင်တဲ့အတွေးခေါ်လို့ဖြစ်စေအခက်အခဲတွေကြောင့်ကျွန်တော်တို့ပုံမှန်အခြေအနေမှာကျွန်တော်တို့မစဉ်းစားမိဓာတ်တွေကိုကျွန်တော်တို့စဉ်းစားမိလာတယ်ဆိုတော့လူချင်းတို့အနေနဲ့နံပါတ်1စလို့ရမှာကအားလို့ရဲ့အခြေအနေပေါ့ဒီအောင်မြင်မှုကိုမြင့်တင်မှုတော့အရင်ဆုံးဒီ situation အခြေအနေကတော့တည်ငြိမ်မှုလိုတယ်ကျွန်တော်တို့အချက်လက်မှန်တွေကိုအခြေခံမှုလိုတယ်ကျွန်တော်တို့ထိန်းချုပ်လို့မရတဲ့အရာတွေပေါ်မှာပူပင်ပြီးတော့မှစိတ်ညစ်နေမဲ့အစားကျွန်တော်တို့ control လုပ်လို့ရတဲ့ကျွန်တော်တို့ထိန်းချုပ်ဆောင်ရွက်လို့ရတဲ့အရာတွေအပေါ်မှာအကောင်းဆုံးစူးစမ်းဆောင်ရွက်ပြီးတော့ကျွန်တော်တို့ road ဒီအခက်အခဲကိုဖြတ်တန်းမှုလိုတယ်အဲ့ဒီအချိန်မှာ number 1စလို့ရမှာတော့ပုံမှန်လူရုပ်လူစင်တွေကနေခွဲထွက်ပြီးတော့ကျွန်တော်တို့ဘာတွေလုပ်လို့ရမလဲဥပမာ online service တွေကျွန်တော်တို့ရဲ့ business productဒီ business service တွေ online အနေနဲ့တွားလို့ရမလားဒါတွေကိုကျွန်တော်တို့စဉ်းစားဆောင်ရွက်ဖို့လိုပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့အရာခက်သိမ်းဟာအလွယ်တကူဖြစ်နေရင်တော့အောင်မြင်မှုဆိုတာရမှာမဟုတ်တခါတလေကျရင်အောင်မြင်မှုဆိုတာအားထုတ်လိုက်မှရခါကျအခက်ခဲတွေဖြစ်လာလို့အခက်ခဲတွေရှိလာလို့ကျွန်တော်တို့ကအားထုတ်မှုတွေကပိုလာတယ်ကျွန်တော်တို့ပုံမှန်အချိန်နေမှာထက်အခက်ခဲတွေဖြစ်လာတဲ့အချိန်မှာကျွန်တော်တို့ရဲ့ speed ကိုကျွန်တော်တို့ကကျွန်တော်ရဲ့စူးစမ်းအားထုတ်မှုကိုတွေ့ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခက်အခဲကိုအခွင့်အလမ်းအနေနဲ့သဘောထားပြီးတော့ငါတို့ဘာတွေစမ်းသစ်တီထွင်ဆောင်ရွက်လို့ရမလဲဆိုတာကိုစဉ်းစားကြဖို့ဖြစ်ပါတယ်နံပါတ်1ကတော့ကျွန်တော်တို့အနေနဲ့ပြဿနာဆိုတာကအမြဲတမ်းရှိပါတယ်အဲ့ဒီ theory ကအခက်အခဲတွေဟာအခွင့်အလမ်းတွေအခက်အခဲတွေကအမြဲတမ်းအခွင့်အလမ်းတွေဝန်းရံထားတယ်ဆိုတော့ကျွန်တော်တို့ကအခက်အခဲတူကြီးရှိတယ်အဲ့ဒီအခက်အခဲတူကြီးဝန်းရံထားတယ်ပေါ့အခက်အခဲက visible အမြဲတမ်းဖြစ်တယ်အမြဲတမ်းမြင်ရတယ်အခွင့်အလမ်းအလွယ်တကူမြင်နိုင်အခက်အခဲဆိုတာအလွယ်တကူမြင်နိုင်တယ်လူတိုင်းနှိပါလဲမြင်တယ်အခွင့်အလမ်းဆိုတာလူတိုင်းနှိပါလဲမမြင်ဘူးအလွယ်တကူလည်းမမြင်ဘူးဆိုတော့လူတွေကမြင်လိုက်ရင်ဘာပဲမြင်မလဲအခက်အခဲကိုပဲမြင်အဲ့တော့အခက်အခဲတွေရဲ့အထဲမှာအခက်အခဲတူကြီးရဲ့အထဲမှာ inside ပေါ့အထဲမှာအမြဲတမ်းအခွင့်အလမ်းဆိုတာရှိတယ်ဆိုတော့ကျွန်တော်တို့ကအခွင့်အလမ်းကိုလိုချင်သေးကြဖို့ဒီအခက်အခဲတွေကိုဖျက်ပါအဲ့ဒီအခက်အခဲတွေကိုဖျက်သန်းနိုင်မှအခွင့်အလမ်းကိုရနိုင်မှာဖြစ်တယ်။ဒါ theory ကဒီတိုင်းပဲသဘောတရားဒီတိုင်းပဲဆိုတော့အခက်အခဲတွေကြားထဲမှာအမြဲတမ်းအခွင့်အလမ်းဆိုတာရှိပါတယ်။ဒါကြောင့်ကျွန်တော်တို့ကဒီအခက်အခဲတွေကိုကျွန်တော်တို့ခုနပြောတဲ့တည်ငြိမ်စွာနဲ့ဖျက်သန်းနိုင်မယ်ဆိုရင်အခွင့်အလမ်းတွေကိုရရှိလာမှာဖြစ်တော့မိမိတို့ရဲ့အောင်မြင်မှုကိုအချိန်မြင့်နေတဲ့သူတွေအတွက်နံပါတ်1ကတော့အဲ့ဒီအခက်အခဲတွေကိုကျွန်တော်တို့အနေနဲ့ရင်ဆိုင်ကျော်လွှားနိုင်မှုလိုပါတယ်ပြဿနာအခက်အခဲဆိုတာအမြဲတမ်းထင်တာမြင်တာပါတယ်သိတာမြင်တာပါတယ်အခွင့်အလမ်းတွေကသာပုံကွယ်နေတာဖြစ်ပါတယ်အခွင့်အလမ်းတွေကသာမတွေ့နိုင်တာဖြစ်ပါတယ်နော်အဲ့တော့အခုဒီလူတွေကများတဲ့အတွက်အကုန်လုံးနာမည်ခေါ်ပြီးတော့နှုတ်ဆက်နိုင်တာကိုခွင့်လွှတ်ပေးစီလိုပါတယ်နောက်တစ်ခုကကျွန်တော်တို့အခုကျွန်တော်အချက်နှစ်ချက်ရှိပြီပေါ့ဒီနေ့ကတော့ intro
อันนี้เนี่ยเราสูนี่ราพี่เลยนอกจากที่มา recorded video เนี่ยเลยเราติดจามในซีซันนี้ชีเลยสูนี่มาซีซันนี้ชีเลยดูไลฟ์เลยเราสูนี่มาซีซันนี้ชีเลยคุณมาวันนั้นเลยดูเด็ดแทบยอปีราบะ resource หอบาร์เลยโน้ตซีรีส์ยีราบีเลยจิ๊ดจุดเดิมมาเลย resource ทรีกูเลยเราว่าลิงก์เลยเราปีมาพี่ไปนอกดูจากนี้เราดีอะไรมาบาร์เรลีลาติยูจินเลยบาร์เรสูนี่จินเลยสุดเลยจะเอาอย่างลีดีกูเลยคุณ comment มายี่ท่าพี่แค่ไหนมาเลยอะไรก็แม่ลีดูจันเราเปลี่ยนพับบีโรมาลูจิมินูสวยนุ่ยจีเนจ้าองยาลีดูเลยทับบีสวยนุ่ยมาพี่ไปแล้วเราคุณจันเราสวยนุ่ยล่ะนั่นนั่นเป็นเนื้อเชื้อสีด้วยนั่นเป็นที่การจันเราหนีเนี่ยลูเลี้ยวปูแมวบ่หนีเส้นเล็บเป็นนี่เลยที่การนี่ควบทับบีโรสันติดทั้งหมดเลยเนี่ยอะแค่แค่ที่เรามาอันนี้เราคนนั้นสิอะแค่แค่ส่วนเราลูไรมีดาทินดาพี่เด็ดด้วยอะแค่แค่ที่เจ้าบีโรมาตัวอู้อะแค่แค่ที่เรามาพี่ดามูสวยจันเราคนนั้นนี่กูเลยแล้วนั่นหมายถึงเช่นก็เราเจ้าหน้าที่โฟกัสแล้วเอาเงี้ยมุกเฉยนิดเดียวเองลูกจิมินุเย่โฟกัสก็อลังเยจิบาลูกจิมินุเย่อายุสั้นมุกก็อลังเยจิบาแล้วเจ้าหน้าที่ที่ดีนี่แค่แค่กูยินสั้นเพียงแต่นี่อะไรเฉยมาเลสีพิสูจน์การลากูอายุสั้นไหนมุกอ่ะเจ้าหน้าที่ตัวสิงคโปร์มุกคุยลาบาแล้วลีดเดอร์ชิพจะเอาเจ้าหน้าที่อินเทอร์บิสุนีบาเมကျွန်တော်တို့အတွက်အဓိကစိန်ခေါ်မှုဒီ focus now ပစ္စုပန်ကာလကိုကျွန်တော်တို့အနေနဲ့ဘယ်လိုအာရုံစိုက်မလဲကျွန်တော်တို့ဘယ်သူတွေကို view စိုက်ပြီးဆောင်ရမလဲတစ်ကတော့ကျွန်တော်တို့ရဲ့လူအဖွဲ့အစည်းကိုကျွန်တော်တို့ view စိုက်ရမယ် people လူတွေကိုကျွန်တော်တို့ view စိုက်ဖို့လိုတယ်ဒုတိယတစ်ချက်ကတော့ကျွန်တော်တို့ရဲ့ customer တွေကျွန်တော်တို့နဲ့ဆက်ဆက်ပတ်သက်နေတဲ့သူတွေကျွန်တော်တို့ကဦးဆောင်နေတဲ့သူတွေဆိုရင်ကျွန်တော်တို့ရဲ့ mentor တွေဒီနေ့ခေတ်ကအလုပ်ရှင်ရဲ့အလုပ်သမားရေတောင်မရှိတော့ဘူးboss เนี่ยอลุธมะยีเราไม่ใช่หรอ leader เนี่ย member ပဲရှိတယ်လူချင်းမင်းဒီလုပ်ငန်းတစ်ခုကိုဥဆောင်နေတယ်ဆိုရင်လူချင်းမင်းဟာအဲ့ဒီလုပ်ငန်းရဲ့ leader လူချင်းမင်းစီမံ member တွေရှိတယ်အဲ့ဒီ member တွေကိုလည်းဂယုစိုက်ဖို့လိုတယ်သုံးကတော့ကိုယ့်ရဲ့မိသားစုကိုယ့်ဆွေမျိုးနဲ့ကိုယ့်ကိုယ်ကိုယ်ကိုလည်းဂယုစိုက်နိုင်အချိန်ဖြစ်တယ်အဲ့တော့ကျွန်တော်တို့မှဒီနေ့အချိန်မှာ focus သုံးလို့ရှိတယ်အဲ့ဒီ focus သုံးမှုဒီပစ္စုပန်ကိုရှုပြီးတော့ကျွန်တော်တို့ focus မှန်အောင်ဆောင်ရွက်ဖို့လိုတယ်နံပါတ်1ချက်ကကျွန်တော်တို့လူအဖွဲ့အစည်းကိုကျွန်တော်တို့ view ဆိုင်ရမယ်လူတွေကိုကျွန်တော်တို့ view ဆိုင်ရမယ်အားတားတဲ့သူတွေကအားနည်းတဲ့သူတွေကိုကျွန်တော်တို့ကူညီရမယ်ဒီနေ့အချိန်ဟာတယောက်နဲ့တယောက်ရန်ဖြစ်နေရမယ့်အချိန်မဟုတ်ဘူးတယောက်နဲ့တယောက်အပြစ်ပြောနေရမယ့်အချိန်မဟုတ်တော့ကျွန်တော်တို့အားလုံးတယောက်နဲ့တယောက် view ဆိုင်ဖို့လိုတယ်နံပါတ်1အချက်ကတော့ကျွန်တော်တို့ရဲ့ customer တွေကျွန်တော်တို့ရဲ့ client တွေကျွန်တော်တို့ရဲ့ member တွေကို view ဆိုင်ဖို့လိုတယ်နံပါတ်3ကတော့ကျွန်တော်တို့ရဲ့မိသားစုတွေကျွန်တော်တို့ရဲ့ဆွေမျိုးတွေကျွန်တော်တို့ကိုကျွန်တော်တို့အထိဒီယူဆိုင်ဖို့လိုပါတယ်အဲ့တော့ focus ကနံပါတ်3အနေနဲ့ကျွန်တော်တို့ focus မှန်ဖို့လိုတယ်ဒီအချိန်မှာကိုယ့်ရဲ့စိတ်ခွန်အားတွေကိုအဲကို control လုပ်လို့မရတဲ့အရာတွေပေါ်မှာ focus လုပ်ပြီးတော့ကိုယ့်ရဲ့စိတ်တဲ့ခွန်အားကိုအကျခံမဲ့အစားကို control လုပ်လို့ရတဲ့အရာတွေပေါ်မှာ focus အပြည့်အဝဆောင်ရွက်ဖို့လိုပါတယ်နံပါတ်4အချက်ကတော့ကျွန်တော်တို့အနေနဲ့တခါတလေကြာရင်အခက်အခဲအကျက်အတွဲကကျွန်တော်တို့ကိုလူသားဆန်မှုစိတ်ဓာတ်တွေကိုပေါ်ထွန်းစေပါတယ်ကျွန်တော်ထပ်ပြောပါမယ်တခါတလေကြာရင်အခက်အခဲတွေကျွန်တော်တို့မျောလင့်မထားတဲ့စိန်ခေါ်မှုတွေကကျွန်တော်တို့ရဲ့လူသားဆန်မှုစိတ်ဓာတ်ကိုဖြစ်ပေါ်စေပါတယ်ဒါကြောင့်ဒီနေ့ကမ္ဘာပေါ်မှာကြည့်ကြည့်ပါကိုရိုနာဗိုင်းရပ်စ်စိန်ခေါ်မှုကြောင့်ကျွန်တော်တို့မှာလူသားဆန်တဲ့စိတ်ဓာတ်တွေနဲ့တဦးနဲ့တဦးကူညီနေကြတဲ့သူတွေပြည်သူလူထုအတွက်ရှေ့တန်းကနေဆောင်ရွက်နေကြတဲ့ကျန်းမာရေးဝန်ထမ်းတွေဆေးပညာရှင်တွေပရဟိတဆောင်ရွက်တဲ့သူတွေလူသားတွေရဲ့မေတ္တာတရားနဲ့လူသားတွေရဲ့စီးလုံးညီညွတ်မှုနဲ့လူသားတွေရဲ့လူသားဆန်မှုကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဒါကြောင့်နံပါတ်၄အချက်အနေနဲ့ကျွန်တော်တို့ကအခက်အခဲတွေဖြစ်လာတဲ့စိန်ခေါ်မှုတွေဖြစ်လာတဲ့အချိန်မှာကျွန်တော်တို့ရဲ့လူသားဆန်မှုတွေတဦးနဲ့တဦးကူညီရိုင်းပင်းတဲ့စိတ်ဓာတ်ကောင်းတွေဟာထွက်ပေါ်လာတာဖြစ်တဲ့အတွက်ဒီနေရာမှာလည်းကျွန်တော်တို့ရဲ့လူသားဆန်မှုစိတ်ထားတွေကိုစောင့်ရဖို့ဖြစ်ပါတယ်လူသားဆန်မှုစိတ်ဓာတ်တွေကိုညှင့်တင်ပြီးတော့တဦးနဲ့တဦးအပြည့်တင်နေမဲ့အစားပူးပေါင်းကူညီပြီးတော့ကျွန်တော်တို့ရဲ့အောင်မြင်မှုကျွန်တော်တို့လူအဖွဲ့အစည်းရဲ့အောင်မြင်မှုနိုင်ငံရဲ့အောင်မြင်မှုကိုကျွန်တော်တို့ကအရှိန်မြင့်တယ်မှုဖြစ်ပါတယ်။နံပါတ်၄ကတော့လူတွေဒီလူဖြစ်တဲ့အတွက်လူသားဆန်တဲ့စိတ်ဓာတ်တွေရှိရဲ့အဲ့ဒီလူသားဆန်တဲ့စိတ်ဓာတ်တွေကိုအခက်အခဲအကျက်အတဲတွေရင်ဆိုင်နေရတဲ့အချိန်မှာကျွန်တော်တို့ရဲ့တန်မှုရှိလာတဲ့ဒီ insight ကျွန်တော်တို့ထဲမှာရှိတဲ့လူသားဆန်မှုစိတ်ဓာတ်တွေကိုကျွန်တော်တို့က
apply อต้องชาบีรอโอเคโอเคอาเจเดียวยินสันจอลาบุพิบาร์เตเจาราโรดีแค่แค่อาเจเดียวเตเจาว่าปีดออกมากบ้ามาลูดารีมิดาเตียเนี่ยซีลงยินยูมูโกจอลวานไนเนี่ยจอลุเนี่ยอาเคเคสระไม่ใช่ดูถ้าเราจะรู้ว่าลูดาสันมูใช่ท่าดีเนี่ยดีแค่แค่กูจะรู้ว่า resilience เจ็ดยังขันยินสันมีรอจอพิจตัวมาพิบาร์เราจะขาดลีจ่ายเนี่ยแค่แค่อาเจเดียวก็จะรู้กูreintroduce ปอนเนาะကျွန်တော်တို့အရှိကဆွေးနွေးခဲ့တယ်လို့လူသားဆန်မှုစိတ်ဓာတ်တွေနဲ့ပြန်ပြီးတော့မိတ်ဆက်ပေးတာဖြစ်ပါတယ်အခက်အခဲအကျက်တွေကိုလူသားဆန်မှုစိတ်ဓာတ်တွေနဲ့ပြန်ပြီးတော့မိတ်ဆက်ပေးတာဖြစ်တယ်အခက်အခဲအကျက်တွေကြောင့်လူသားဆန်မှုစိတ်ဓာတ်တွေရှိတာလူသားဆန်နေဆိုတဲ့စိတ်ကဘာလဲကျွန်တော်တို့ရဲ့အောင်မြင်မှုကျွန်တော်တို့ရဲ့အောင်မြင်မှုကကျွန်တော်တို့လူအဖွဲ့အစည်းကိုကျွန်တော်တို့အနေနဲ့ဘလောက်အထိပေးနိုင်လဲကျွန်တော်တို့ရဲ့ success ကျွန်တော်တို့ရဲ့အောင်မြင်မှုဟာလူတွေအတွက်အခြားသူတွေအတွက်ကျွန်တော်တို့ဘာတွေကူညီဆောင်ရွက်ပေးနိုင်လဲဒါတွေဆိုရင်အခုနေပယ်တီးတီးမှာဆောင်ရွက်နေတဲ့သူတွေကိုလူချင်းမျိုးတွေ့ရမှာဖြစ်ပါတယ်လေးစားပွဲကောင်းတဲ့ပုဂ္ဂိုလ်တွေကိုလူချင်းမျိုးတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ခက်ခဲအကျက်တဲကနေကျွန်တော်တို့ရဲ့လူသားဆန်မှုစိတ်ထားကိုပြုစုပြို့ထောင်ပြီးတော့အောင်မြင်မှုအရှိန်ကိုမြင့်တင်နိုင်ဖို့တိုက်တွန်းလိုက်ပါတယ်နောက်နံပါတ်5အချက်ကတော့မသေးချာမေးရမှုဟာ creativity ကိုဖြစ်စေပါတယ်ကျွန်တော်ထပ်ပြောပါမယ်နံပါတ်5အချက်ကတော့မတေးကြမရေရာမှုက creativity ကိုဖြစ်စေပါတယ်။ဒါကြောင့်ကျွန်တော်တို့အခုမတေးကြမရေရာမှုတွေရှိလာတယ်။အဲမိမိရဲ့လာမဲ့ business တွေပြန်လဲလေပတ်ဆောင်ရွက်တဲ့အခါမှာ sensitivity ထွန်းမှုဟာအရေးကြီးလာတာဖြစ်ပါတယ်။အဲ့တော့ online service ဆိုတာမျိုးတွေကျွန်တော်တို့ဆောင်ရွက်ရတယ်။ creative အခုဆိုရင်ကျွန်တော်တို့ဒီ sensitivity ထွန်းတာတွေเนาะကျွန်တော်တို့အခုဆိုရင်ဒီ coronavirus စိန်ခေါ်မှုကြောင့်ကျန်းမာရေးကိုအထောက်အကူပြုမဲ့ပြီးတော့ကုသရေးကာကွယ်ရေးဆိုင်ရာတီထွင်ဆန်းသစ်မှုတွေကိုကျွန်တော်တို့အခုဆိုနယ်ပယ်အသီးသီးမှာကျွန်တော်တို့တွေ့နေရတာဖြစ်တယ်။ဒါရီယာကုနာပြောတယ်အခက်အခဲအကျက်တဲတွေကြောင့် creativity ကိုဖြစ်လာစေတာဖြစ်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဒါကြောင့် creativity ကျွန်တော်တို့ရဲ့ဒီဆန်းသစ်တီထင်နိုင်စွမ်းကိုကျွန်တော်တို့ဒီအချိန်မှာတေချာပေါ့မြင်မအောင်ကြိုးစားဆောင်ရွက်မှာဖြစ်တယ်။ still အိမ်မှာနေနေတဲ့ကာလမှာအလဟသမနေပဲနဲ့ကျွန်တော်တို့ရဲ့skill ကိုမြင်မအောင်ဆောင်ရွက်မယ်အဲ့တော့အခုအိမ်မှာနေတဲ့ကာလမှာမိမိတို့ရဲ့ creativity စမ်းသစ်တီထွင်မှုမိမိတို့ရဲ့အသိတုဒ္ဒမိမိတို့ရဲ့လုပ်ငန်းဆိုင်ရာကျွမ်းကျင်မှု knowledge skill စတာတွေကိုဘယ်လိုမျိုးမြင်မအောင်ဆောင်ရွက်နေလဲဆိုတဲ့ဟာလေးတွေကိုလည်းလူချင်းမျိုး comment မှာရေးခဲ့ပေးပါအဲ့တယောက်နဲ့တယောက်ဒီ comment လေးတွေကိုဖတ်ပြီးတော့ peer to peer education အပြန်အလှန်လည်းကျွန်တော်တို့ကလေ့လာသင်ယူဆွေးနွေးနိုင်မှာဖြစ်ပါတယ်အဲ့ကြောင့်နံပါတ်5အချက်ကဘာလဲဆိုတော့ creativity ကိုဖြစ်စေအဲ့တော့ဒီအားလေးတွေကိုကျွန်တော်တို့က creativity လို့ဆိုတဲ့နေရာမှာကျွန်တော်တို့သိပ္ပံပညာကြီးတော့သိပ္ပံတို့ဆက်ပစ္စည်းအသစ်အစမ်းတွေတီထွင်မှာ creativity မဟုတ်ပါဘူးကျွန်တော်တို့အနေနဲ့မိတို့ရဲ့ဒီလူဖွဲ့စည်းအတွက်အကျိုးကျေးဇူးရှိစေမယ့်အရာတွေကိုစမ်းသစ်တီထွင်နိုင်မယ်ဆိုရင်လည်း creativity ဟာမြင်မာလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နံပါတ်6အချက်အနေနဲ့ဆက်ပြီးတော့ကျွန်တော်တို့စဉ်းစားမှာကတော့ကျွန်တော်တို့ပုံမှန်အခြေအနေမှာကျွန်တော်တို့ကဒီဖြစ်နေတဲ့စဉ်းစားမိမဲ့အရာတွေထက်အခက်အခဲအကျက်အတဲတွေဖြစ်ပေါ်လာတဲ့အခြေအနေမှာကျွန်တော်တို့ရဲ့စဉ်းစားမိတဲ့အရာတွေကမတူပါဘူးအဲ့တော့အခက်အခဲအကျက်အတဲတွေကြောင့်ကျွန်တော်တို့ပုံမှန်အချိန်မှာမစဉ်းစားမိတာကိုစဉ်းစားမိနိုင်ပါတယ်ပုံမှန်အချိန်မှာကျွန်တော်တို့လှုပ်လေလှုပ်ထမရှိတဲ့အရာတွေကိုလှုပ်လာရတာမျိုးတွေရှိပါတယ်ဆိုလိုတာကတော့ဥပမာဆိုကျွန်တော်တို့ကလက်စည်းတွေဆိုတဲ့ကိစ္စမျိုးဆိုရင်ဒါအရင်ကတည်းကကျွန်တော်တို့ကလက်ဆိုတာဆေးတင်တာပဲเนาะပုံမှန် one piece one shot လို့ယောဂမျိုးတွေဒါတွေလည်းရှိတယ်ဒါပေမဲ့အခုဆိုရင်ကျွန်တော်တို့က coronavirus စိန်ခေါ်မှုကြောင့်လက်ဆေးတဲ့အလေးထားလိုဟာမျိုးတွေရှိလာတယ် max ဆိုတာလည်းအတိုင်းအတာတစ်ခုထိအုပ်တင်တဲ့အချိန်ကြရင်ရှိတာပဲเนาะဒီလိုမျိုးအတိုင်းအတာဒီလိုမျိုးအလေးအထတွေကိုကျွန်တော်တို့ကအခက်အခဲပြီးသွားတဲ့အချိန်မှာလည်း carry ဆက်ပြီးတော့ဆောင်ရွက်သွားမယ်ဆိုရင်ကျွန်တော်တို့အခက်အခဲအကျက်တွေကနေ improve ဘယ်အခြေအနေမှာမဆိုလူဟာမိမိကိုယ်ကိုမိမိတိုးတက်အောင် improve ဖြစ်အောင်သင်ယူလေ့လာလို့ရပါတယ်ဒီအရာတွေကိုလည်းကျွန်တော်တို့ကအခက်အခဲအကျက်တွေစီကနေသင်ယူလေ့လာနိုင်တာဖြစ်ပါတယ်နံပါတ်၈အချက်ကတော့ကျွန်တော်တို့အလွန်အရေးကြီးပါတယ်နံပါတ်၈အချက်ကတော့ကျွန်တော်တို့အခက်အခဲအကျက်အတဲတွေဟာကျွန်တော်တို့ဘာတွေလေ့လာသင်ယူထားလဲဆိုတဲ့အားနဲ့ကျွန်တော်တို့ဘာဒီလုံနေလဲဆိုတဲ့အရာကအကျ gap ကိုဖြစ်စေပါတယ်အခက်အခဲအကျက်တဲတွေကကျွန်တော်တို့ဘာဒီလိလာတင်ယူထားလဲဆိုတာနဲ့ကျွန်တော်တို့ဘာဒီလက်တွေလုံနေလဲဆိုတဲ့ကြားက gap တွေကို
တွေ့စီတာဖြစ်ပါတယ်။ဒါကြောင့်လူချင်းမတို့အနေနဲ့အခက်အခဲအကျက်တဲတွေတွေ့လာတဲ့အချိန်မှာငါဘာငါတင်ယူထားတာရှိတယ်ငါလေ့လာထားတာရှိတယ်ငါလက်တွေ့လုပ်နေတာရှိတယ်ဒီကြား gap ကိုကျွန်တော်တို့ထင်ထင်ရှားရှားတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်အဖွဲ့အစည်းကိုဥဆောင်နေတဲ့သူတွေဆိုရင်လည်းလူတိုင်းက leader leadership role ကိုအတိုင်းအတာတကူတည်းယူရတယ်။မိမိမိသားစုကိုလည်းဥဆောင်ရတဲ့သူတွေရှိတယ်။မိမိအကမ်မနီကိုဥဆောင်ရတဲ့သူတွေရှိတယ်မိမိအဒီပါတ်မန့်ကိုဥဆောင်ရတဲ့သူတွေရှိတယ်မိမိလူအဖွဲ့အစည်းကိုဥဆောင်နေရတဲ့သူတွေရှိတယ်အဲ့တော့ကိုဘာဒီတင်ယူထားလဲငါဘာဒီတိထားလဲနဲ့ငါဘာဒီလုပ်နေလဲဆိုတာကြားထဲမှာပုံမှန်ချင်းနေမှာအဲ့ဒီ gap ကိုကျွန်တော်တို့မတွေ့ရအောင်အခက်အခဲအကျယ်တဲတွေတွေ့လာတဲ့အချိန်မှာအဲ့ဒီ gap ကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒါကြောင့်ဒီအချက်ကိုလည်းနံပါတ်၈အနေနဲ့ကျွန်တော်တို့ကပြန်ပြီးတော့ကိုပြန်စဉ်းစားသုံးသပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဟာကျွန်တော်တို့အကျိုးကျေးဇူးတွေရလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ခုနပြောသလိုကျွန်တော်တို့အနေနဲ့ဒီအချက်လက်တွေကိုစဉ်းစားဆောင်ရွက်တဲ့နေရာမှာကျွန်တော်တို့ဒီအချက်လက်တွေကိုဟုတ်တယ် sorry နံပါတ်9ရှိတယ်အဲ့ကျွန်တော်တို့ဒီနံပါတ်9မှာဒီအချက်လက်တွေကိုစဉ်းစားဆောင်ရွက်တဲ့နေရာမှာကျွန်တော်တို့အနေနဲ့မိမိတို့ရဲ့ရှိနေတဲ့ experience အတွေ့အကြုံကိုအခြေခံပြီးတော့ထပ်တိုးလာတဲ့ knowledge တွေကို apply လုပ်နိုင်မှုလို့ပါတယ်ဆိုလိုတာကတော့ကျွန်တော်တို့အခုဆွေးနေတယ်ကျွန်တော်အခုဆွေးနေတာ ਨੇ လူချင်းမင်းတို့မှာရှိတဲ့အတွေ့အကြုံ ਨੇ ကျွန်တော်မှာရှိတဲ့အတွေ့အကြုံမတူဘူးကျွန်တော်တင်ယူလေ့လာတယ်ဆိုတာကကိုယ့်ထက်သာမှတင်ယူလေ့လာတာမဟုတ်ဘူးကျွန်တော်အခုလူချင်းမင်းတို့ ਨੇ ဆွေးနေနေတယ်လူချင်းမင်းတို့တက်အရာရာတာနေလို့ကျွန်တော်တို့ဆွေးနေနေတာမဟုတ်ဘူးကျွန်တော်တချို့အရာတွေတာရင်တာမယ်လူချင်းမင်းတို့ကလည်းကျွန်တော်ထက်တာတဲ့အရာတွေလည်းရှိတယ်ဆိုရင်ကျွန်တော်တို့အနေနဲ့ဥပမာဆိုပါစို့ကိုက100ဦးရှိတယ်။ငါ1000ငါထက်တာတဲ့သူစီကမှတင်မယ်လို့ပြောကို100ရှိတယ်တုန်းကတော့ကို့ကိုတင်ပေးမဲ့သူတွေကအများကြီးပဲ။ဒါပေမဲ့ကိုက1000လောက်ဖြစ်လာတယ်လဲဆိုတော့ကို့တင်ယူရမယ့်သူတွေမရှိတော့ဆိုရင်တဖြည်းဖြည်းနဲ့ကျွန်တော်တို့ရဲ့တင်ယူမှုတွေကယော်လာတယ်ယော်လာတယ်ယော်လာတယ်ကြာလာရင်ကျွန်တော်တို့အနေနဲ့တင်မှုတွေရပ်တန့်သွားတဲ့အတွက်အောင်မြင်မှုတွေနဲ့ဝေးကွာသွားမှာဖြစ်ပါတယ်။ကျွန်တော်ကနံပါတ်ဆိုပါစို့ကျွန်တော်က100ခုရှိတယ်။ तू က30ပဲရှိတယ်။အာ तू က30ပဲရှိတယ်။30ပဲရှိတယ်သူ့ဆီကငါမတင်ဘူးဆိုရင်ကျွန်တော်က100ရှိတယ် तू က30ရှိတယ် तू မှရှိတဲ့30ဟာကျွန်တော်မှမရှိတဲ့အတွက်သူ့ဆီကကျွန်တော်တင်ယူလိုက်တဲ့အတွက်ကျွန်တော်မှဘလောက်ဖြစ်သွားလဲ100နဲ့30ဖြစ်သွားတာဖြစ်ပါတယ်။ဒါကြောင့်တင်ယူရဲဆိုတော့ကိုယ့်ထက်တာတဲ့သူ့ဆီကမှတင်ယူလို့ရတာမဟုတ်လူတိုင်းဆီကတင်လို့ရတယ်။တင်ယူခြင်းစိတ်သာရှိရင်လူတိုင်းဟာကိုယ့်ဆီကဖြစ်နိုင်တယ်။ဆိုတာဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့အချင်းချင်းဒီ concept ပေါ့နော်ဒီ idea အသစ်တွေကိုကျွန်တော်တို့လေ့လာသင်ယူမယ်ဒီတိုင်းထားလို့မရဘူးကျွန်တော်တို့ရဲ့ experience ထဲကိုကျွန်တော်တို့ကထည့်ပြီးတော့ကျွန်တော်တို့စဉ်းစားဆောင်ရွက်လိုက်မယ်ဆိုရင်ကျွန်တော်တို့ result ဆိုခေါ်တဲ့ရလကောင်းတွေဖြစ်လာမှာဖြစ်ပါတယ်ဒါကဆွေးနွေးတဲ့သူတွေနဲ့ဒီလမ်းလို့တဲ့သူတွေနှစ်ဦးနှစ်ဖက်ပူးပေါင်းပြီးတော့ဆောင်ရွက်မယ်အချက်ဖြစ်ပါတယ်အခုကျွန်တော် number 8အချက်ကိုဆက်ပြီးတော့ဆွေးနွေးပါ number 8အချက်က alone အရေးကြီးတဲ့အချက်ဖြစ်ပါတယ်အဲ့တော့ဒီ crisis ကာလမှာအကျတဲ့ကာလမှာကျွန်တော်တို့ဟာမိမိအဖွဲ့အစည်းအသီးသီးကိုဦးဆောင်နေရတဲ့သူတွေဆိုရင်ခေါင်းဆောင်တွေရဲ့သူတို့ရဲ့ပြောစကားနဲ့သူတို့ရဲ့လုပ်ရက်တွေအကြား gap တွေကိုကျွန်တော်တို့တွေးလာတာဖြစ်ပါတယ်ကျွန်တော်တို့ကိုယ်တိုင်ကခေါင်းဆောင်နေဆိုရင်လည်းကိုယ့်ကိုယ်ကိုပြန်လည်သုံးသပ်နိုင်မှာဖြစ်ပါတယ်ကျွန်တော်ထပ်ပြောပါရစေနံပါတ်8အချက်ကကျွန်တော်တို့အခက်အခဲအကျက်အတဲတွေတွေးလာတဲ့အချိန်မှာကောင်းဆောင်တွေရဲ့ပြောတဲ့စကားနဲ့သူတို့ရဲ့လုပ်ရက်တွေအကြားက gap ကိုကျွန်တော်တို့အနေနဲ့တွေ့လာတာဖြစ်ပါတယ်အဲ့တော့ကောင်းဆောင်တွေရဲ့ပြောတဲ့စကားနဲ့လုပ်ရက်ဆိုတာကိုကကောင်းဆောင်လို့ပြောရင်လည်းကျွန်တော်တို့ဘာဒီပြောလဲဆိုတာနဲ့ကျွန်တော်တို့ဘာဒီလုပ်လဲဆိုတာကိုအခက်ခဲအကျက်တဲ့ကာလမှာကျွန်တော်တို့ကမှတ်ကြောက်တင်ရမှာဖြစ်ပါတယ်လူတွေဟာပုံမှန်အခြေအနေတွေမှာကျွန်တော်တို့ရဲ့ပြောစကားတွေကျွန်တော်တို့ဘာဒီပြောလဲဆိုတာကိုနားထောင်ပါတယ်အခက်အခဲအကျက်တဲတွေဖြစ်လာတဲ့အချိန်မှာတော့ကျွန်တော်တို့ဘာတွေလုပ်လဲဆိုတာကိုစောင့်ကြည့်နေတာဖြစ်ပါတယ်ကျွန်တော်တက်ပြောပါမယ်လူတွေဟာပုံမှန်အခြေအနေတွေမှာကျွန်တော်တို့ဘာတွေပြောလဲဆိုတာကိုနားထောင်ပါတယ်အခက်အခဲအကျက်အတဲတွေဖြစ်လာတဲ့အချိန်မှာကျွန်တော်တို့ဘာတွေလုပ်လဲဆိုတာကိုစောင့်ကြည့်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကကောင်းဆောင်သူတူအနေနဲ့ကျွန်တော်တို့ကောင်းဆောင်မှုကိုဆောင်ရွက်နေသူတူအနေနဲ့မိမိတို့ရဲ့အဖွဲ့အစည်းကိုမိမိတို့ကောင်းဆောင်နေလို့ပြောရင်ငါဒီငါဘာတွေပြောနေလဲငါဘာတွေလုပ်လဲပုံမှန်အချိန်မှာငါဘာတွေပြောခဲ့လဲ
อะแค่แค่ที่ผิดลาได้เฉยมางาบาริลงเลยทีนี้คู่จะกูเนี่ย leadership skill ကိုပြန်နေသုံးသပ်ဖို့လိုပါတယ်အဲ့ဒီနှစ်ခုကြာ gap ကအရန်ကြီးနေရင်ကိုယ့်ရဲ့ leadership ခုနဥဆောင်မှုကြောင့်ဆွေးနွေးခြင်းနဲ့ပြောလို့ဒါလေးကိုကြုံလို့တခါလေးထည့်ပြောလိုက်မယ်ကိုယ့်ရဲ့ခေါင်းဆောင်မှုကိုပြန်နေသုံးသပ်ဖို့လိုတယ်အဲ့ဒီနှစ်ခုကြာ gap မရှိသလောက်ဖြစ်မယ်တထက်ထဲနှီးပါကြရတယ်ဆိုရင်တော့ကိုယ့်ရဲ့ခေါင်းဆောင်မှုဟာကောင်းမွန်တာဖြစ်ပါတယ်အဲ့ကျွန်တော်ပြန်ပြောပါမယ်လူတွေကပုံမှန်အခြေအနေမှာကျွန်တော်တို့ဘာတွေပြောလဲဆိုတာကိုနားထောင်ပါတယ်အခက်အခဲကြက်တဲတွေဖြစ်လာပြီဆိုရင်ကျွန်တော်တို့ဘာဒီလုပ်လဲဆိုတာကိုစောင့်ကြည့်တာဖြစ်ပါတယ်။ဒါကြောင့် leadership ပါကိုဘာဒီပြောလဲနဲ့ကိုဘာဒီလုပ်လဲကြ gap ကိုပုံမှန်အချိန်မှာတိတ်မတွေ့နိုင်ဘူး။အခက်အခဲအကျက်တဲဖြစ်နေတဲ့အချိန်မှာတိတာမြင်တာဆိုတာတွေ့ရတာဖြစ်တဲ့အတွက်မိမိရဲ့အောင်မြင်မှုကိုအချိန်မြင့်တင်ခြင်းနဲ့ခေါင်းဆောင်များအနေနဲ့မိတို့ရဲ့ပြောတာနဲ့လုပ်တာကိုဒီနေရာမှာ gap နည်းနိုင်တယ်များနည်းအောင်ကျွန်တော်တို့ဟာစူးစမ်းပြီးတော့ဆောင်ရွက်မှာဖြစ်ပါတယ်။နံပါတ်9နောက်ဆုံးကျွန်တော်ဆွေးနွေးလို့တဲ့အချက်6ချက်ကိုကျွန်တော်ဒီနေ့မှာဆွေးနွေးမှာဖြစ်ပါတယ်။ဒါကကျွန်တော်တို့ဒီအခက်အခဲအကျက်တဲကာလမှာမတေချာမီယာမှုတွေရှိရဲ့။အဲ့ဒီမတေချာမီယာမှုတွေတဲကမိမိတို့ရဲ့အောင်မြင်မှုကိုအချိန်မြင့်တင်ဖို့အတွက်ကျွန်တော်ရဲ့ဒီကျွန်တော်တို့အနေနဲ့ဘာတွေဆောင်ရမလဲဆိုတဲ့အချက်6ချက်ကိုကျွန်တော်ဆွေးနွေးတာဖြစ်တယ်။ဒါကဒီအပိုင်းမှာကျွန်တော်တို့ကဘာပေါ်မှာရှိတဲ့ leadership guru တွေ management guru တွေနောက်တစ်ခါexpert တွေဆွေးနွေးထားတဲ့အကြောင်းအရာတွေကထုတ်လုပ်ပြီးတော့လူကြီးမင်းတို့ကိုပြန်လဲ update ပြန်လဲဆွေးနွေးပေးတာလည်းဖြစ်ပါတယ်။နောက်ဆုံးနံပါတ်6အရေးကြီးဆုံးအချက်ကတော့ positive thinking ဖြစ်ပါတယ်။ကျွန်တော်တို့အမြဲတမ်းပြောပါ positive thinking ကအပြုသဘောတွေးခေါ်ခြင်းဖြစ်ပါတယ်။အကောင်းမြင်တာမဟုတ်ပါဘူး။ဒါကြောင့်အခက်အခဲအကျက်တဲကာလမှာကျွန်တော်တို့အနေနဲ့မိမိတို့ရဲ့ positive thinking ကိုပိုပြီးတော့ strong ဖြစ်အောင်ပိုပြီးတော့အာကောင်းမောင်းတန်ဖြစ်အောင်လေ့ကျင့်အားထုတ်ဖို့လိုအပ်ပါတယ်အကောင်းမြင်တယ်ဆိုတာက optimism အကောင်းမြင်တယ်ဆိုတာဖြစ်သမျှအကြောင်းအကောင်းကြီးပဲလို့တွေးပြီးတော့ကျွန်တော်တို့ဖြစ်လာတဲ့အခြေအနေကိုဘာမှမလုပ်ဘဲနဲ့ထိုင်နေတာကိုဒါဖြစ်အကောင်းမြင်တယ်လို့ခေါ်တယ်ကျွန်တော်တို့အပြုသဘောတွေးခေါ်တယ်ဆိုတာကကျွန်တော်တို့ဖြစ်သမျှအကြောင်းအကောင်းလို့ကျွန်တော်တို့မတတ်မခိုင်းဘူးဖြစ်လာတဲ့အခြေအနေပေါ်မှာကောင်းရင်ကောင်းတယ်ဆိုရင်ဆိုတယ်အရှိကိုအရှိအတိုင်းမြင်မှုလိုတယ်ပြီးတော့ကျွန်တော်တို့အနေနဲ့အကောင်းဆုံးပြန်လဲတုံ့ပြန်မှုဖြစ်တယ်အကောင်းမြင်တယ်ဆိုတာကဖြစ်သမျှအကြောင်းအကောင်းဆိုပြီးတော့ဖြစ်လာတဲ့အခြေအနေကိုဘာမှမတုံ့ပြန်တာအပြုသဘောတွေးခေါ်တယ်ဆိုတာကဖြစ်လာတဲ့အခြေအနေကိုအရှိကိုအရှိတိုင်းဆိုရင်ဆိုတယ်မြင်မယ်ကောင်းရင်ကောင်းတယ်မြင်မယ်ဒါပေမဲ့ဆိုးနေရင်ပုံမှန်ဖြစ်အောင်ကြိုးစားမယ်ပုံမှန်ဖြစ်နေရင်ကောင်းလာအောင်ကြိုးစားမယ်ကောင်းနေရင်ပိုကောင်းအောင်ကြိုးစားမယ်အဲ့ဒါဟာ positive thinking ဖြစ်တယ်ဒါကြောင့်အခက်အခဲအကျက်တဲတွေဖြစ်နေတဲ့အချိန်မသေးချာမရေရာမှုတွေဖြစ်နေတဲ့အချိန်မှာကျွန်တော်တို့အနေနဲ့ positive thinking နဲ့မိမိတို့ရဲ့အောင်မြင်မှုကိုမီးထိုးပေးရမှာဖြစ်ပါတယ်မိတို့ရဲ့အောင်မြင်မှုအချိန်အဟုန်ကိုမြင်မအောင်ဆောင်ရွက်ပေးရမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့သင်တန်းရဲ့ပထမရက်မှာကျွန်တော်တို့အနေနဲ့ဒီဆွေးနွေးတဲ့အချက်6ချက်ဖြစ်ပါတယ်ဒီအချက်6ချက်ဟာမိမိတို့ရဲ့အောင်မြင်မှုအရှိန်ကိုမြင်မအောင်ဆောင်ရွက်ပေးမဲ့ idea တွေဖြစ်ပါတယ်အဲ့ဒီ idea တွေကိုကျွန်တော်တို့ရဲ့လူချင်းမင်းတို့ရဲ့လုပ်ငန်းအသီးသီးမှာလူချင်းမင်းတို့ရဲ့အတွေ့အကြုံတွေရှိပါမယ်အဲ့ဒီအတွေ့အကြုံတွေကိုကောက်ထည့်လိုက်ရင်ကျွန်တော်တို့က result ဖြစ်လာမှာဖြစ်တယ်အဲ့တော့ဒီနေရာမှာကျွန်တော်တို့အနေနဲ့အဓိကထားပြီးစဉ်းစားမှာကအခက်အခဲတွေဖြစ်နေတဲ့အချိန်မှာကျွန်တော်တို့အနေနဲ့နံပါတ်1အချက်ကအချက်လက်မှတ်တွေရဖို့လိုတယ်။နံပါတ်2အချက်ကမှန်ကန်တဲ့မေးခွန်းတွေမေးဖို့လိုတယ်။ကျွန်တော်အများအားပြောတယ်ကျွန်တော်အရှိကwelcome speech မှာလည်းကျွန်တော်ပြောခဲ့တယ်။ကျွန်တော်တို့အနေနဲ့ခေါင်းကို quality questions တွေမေးဖို့လိုတယ်။ဒါကြောင့်အခက်အခဲဖြစ်နေတဲ့အချိန်မှာကိုယ့်ကိုယ်ကိုတည်တည်ငြိမ်ငြိမ်ထားမယ်၊စိတ်ကိုတည်တည်ငြိမ်ငြိမ်ထားမယ်။အချက်လက်မှတ်တွေပေါ်ကိုအခြေခံပြီးမေးခွန်းမှန်တွေကိုကျွန်တော်တို့မေးနိုင်မယ်ဆိုရင်ကျွန်တော်တို့ results ရလက်အသစ်တွေကကျွန်တော်တို့အနေနဲ့ရလာမှာဖြစ်တယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒီအခက်ခဲအကျက်တွေကိုလူချင်းမင်းတို့အနေနဲ့လူချင်းမင်းတို့ရဲ့အောင်မြင်မှုကိုအရှင်အဟုန်မြင့်တင်ပြီးကျော်လွှားနိုင်ကြမယ်လို့ယုံကြည်ပါတယ်အဲ့တော့ဒီကျွန်တော်ဒီ training က9ရက်ပဲဖြစ်တယ်5 days ပဲဖြစ်တဲ့အတွက်နေ့တိုင်းမှာကျွန်တော်တို့ကသင်ကြားမှုတွေရှိပါမယ်တချို့ရက်တွေမှာကျွန်တော်တို့ live သင်ကြားပါမယ် recorded video တွေနဲ့သင်ကြားပါမယ်မနေ့ပြန်ဆိုရင်တော့ကျွန်တော် recorded video နဲ့တင်ကြမှာဖြစ်ပါတယ်ဆွေးနွေးမှာဖြစ်ပါတယ်
အကျိုးပြီးတော့လည်းကျွန်တော်တရက်ကျိုးပြီးတော့ time table ကိုကျင်ညာပြီးမှဖြစ်ပါတယ်အဲ့တော့ဒီ9ရက်4ကိုတော့ကျွန်တော်တို့ကမပြတ်မကွက်တင်တဲ့ဒီတက်ရောက်ဖို့အဲ group ထဲကိုရောက်နေတဲ့သူတိုင်းကမပြတ်မကွက်တက်ရောက်စီလိုပါတယ်ပြီးတော့မိမိတို့ရဲ့တငယ်ချင်းတွေကိုလည်းဒီ group ထဲကိုဒီ9ရက်မှာအခမဲ့တင်ယူနိုင်မှုအတွက်လူချင်းမင်းတို့ invite လုပ်လို့ရပါတယ်အဲ့ဒီ invite လုပ်တာတွေကိုလည်းကျွန်တော်တို့ admin ကနေတက်နိုင်သလောက်ကျွန်တော်တို့ဒီဟိုလက်ခံပေးมาဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့ဒီ live video တွေကိုလည်းမဖြတ်လိုက်ပါဘူးလူချင်းမင်းတို့အချိန်အားတဲ့အချိန်မှာပြန်ကြည့်လို့ရပါတယ်ဒီ group လေးကလည်းပုံမှန်ရှိနေမှာဖြစ်ပါတယ်9ရက်ပြီးသွားတဲ့တိုင်အောင်လေဒါကြောင့်တင်ကန်းစာတွေကိုလည်းကျွန်တော်တို့ကအမြဲတမ်းပြန်ပြီးတော့ကြည့်ရှုလေ့လာနိုင်မှာဖြစ်ပါတယ်အဲ့တော့အဓိကအချက်ကတော့ကျွန်တော်တို့ကဒီနေ့အချိန်မှာကျွန်တော်တို့အနေနဲ့leadership မိမိတို့ရဲ့ခေါင်းဆောင်မှုကိုပြန်လည်တုံ့တက်ဖို့လိုတယ်မိမိတို့အဖွဲ့အစည်းတို့မိမိတို့ခေါင်းဆောင်နေပြီဆိုမိမိတို့ရဲ့ strategy တွေနည်းလမ်းတွေမဟာဗျူဟာတွေပြန်စဉ်းစားဖို့လိုတယ်ခုနအချက်၉ချက်ကိုပြန်ထပ်တလဲလဲကျွန်တော်တို့စဉ်းစားဖို့လိုတယ်နောက်တစ်ချက်ကတော့ကျွန်တော်တို့အနေနဲ့ stay active ပေါ့ကျွန်တော်အမြဲတမ်းပြောတယ် stay active ကတော့အရေးကြီးတယ်ကျွန်တော်ဒီနေ့ဒီအချိန်မှာကျွန်တော်တို့က active ဖြစ်နေဖို့လိုတယ်အဲမရေယာမီယာမှုတွေရှိနေပြီမဲ့တက်တက်ကြွကြွဖြစ်နေဖို့လိုတယ်ကျွန်တော်ပျော်ပျော်ရွှင်ရွှင်ရှိနေဖို့လိုတယ်အဲတက်တက်ကြွကြွပျော်ပျော်ရွှင်ရွှင်နဲ့ကျွန်တော်တို့ကခုနပြောမျောလင်းချက်ကိုကျွန်တော်တို့ကမဆွန့်လွတ်လိုက်ဖို့လိုတယ်ဒီအခက်ခဲကတစ်ချိန်မှာပြီးသွားမှာအဲပြီးသွားတဲ့အချိန်ကျရင်ကျွန်တော်တို့ခွန်တဲ့အားနဲ့ကျွန်တော်တို့ရဲ့အောင်မြင်မှုအရှိန်တွေကိုမြင်မအောင်ကျွန်တော်လုပ်ငန်းတွေကိုပြန်ပြီးတော့ခွန်တဲ့အားနဲ့လုပ်နိုင်အောင်ကျွန်တော်တို့အခုချိန်တွေကစူးစမ်းဖို့လိုတယ်အဲဒီနေရာမှာလဲဟိုလက်ရှိကမ္ဘာမှာဒီအခက်ခဲကြောင့်ဖြစ်နေတဲ့အခင်းကျင်းတွေတချို့ကျွန်တော်တို့ကျွန်တော်တို့ဒီ lecture ရဲ့ညီကုန်းချုပ်အနေနဲ့ဆွေးနွေးလိုပါတယ်လူချင်းမတို့ဆွေးနွေးလိုတဲ့သင်ကြားလိုတဲ့အကြောင်းအရာတွေရှိရင်comment မှာရေးခဲ့ပြီးလို့ရပါတယ်ကျွန်တော်လူတွေကနည်းနည်းများတဲ့အတွက်ကျွန်တော် comment တွေကို AC ပြန်ဖတ်ထားပါမယ်ပြီးနောက်ကျွန်တော်တို့ဒီဟွာကြရင်ကျွန်တော်တို့ lecture တွေကြရင်ဆွေးနွေးပြပါမယ် number 6အချက်ကတော့ positive thinking ဖြစ်ပါတယ် positive thinking ဆိုတာအပြုသဘောတွေးခေါ်တာဖြစ်ပါတယ်အကောင်းမြင်တာကိုကျွန်တော်တို့ဆိုလိုတာမဟုတ်ဘူးအကောင်းမြင်တယ်ဆိုတာဖြစ်သမျှအကြောင်းအကောင်းကြီးပဲလို့ယူဆပြီးတော့ဖြစ်လာတဲ့အခြေအနေကိုဘာမှမတုံ့ပြန်မဆောင်ရွက်ပြဲနေရကိုအကောင်းမြင်တာလို့ခေါ်ပါတယ် positive thinking ဆိုတာကတော့ဖြစ်လာတဲ့အခြေအနေကိုကောင်းရင်ကောင်းတယ်ဆိုးရင်ဆိုးတယ်အရှိကိုအရှိအတိုင်းသုံးသပ်ပြီးတော့အကောင်းဆုံးတုံ့ပြန်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ positive thinking ကိုတော့မျိုးရိုးအနေနဲ့ strong ဖြစ်အောင်အခက်အခဲအကျက်တဲဖြစ်နေတဲ့အချိန်မှာကျွန်တော်တို့ပြုစုပြုထောင်တာကိုလိုအပ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ coronavirus ဒီအခက်အခဲဒီလုံးလုံးစီကျွန်တော်တကမ္ဘာလုံးရင်ဆိုင်နေရတော့ coronavirus ပေါ့ဒီစိန်ခေါ်မှုကြောင့်ကျွန်တော်တို့ကဒီ risk and reward ပေါ့ကျွန်တော်မသေးချာမြင်ရမှုတွေရှိလာ risk နဲ့ reward ကပြောင်းလဲမှုတွေရှိတယ်အခက်အခဲအကျက်အတဲတွေက risk and reward ကိုအပြောင်းလဲတွေရှိတယ်ဒါကြောင့်မျိုးတို့ဒီဥဆောင်နေရတဲ့သူတွေဆိုရင်လည်း nebel အသီးသီးမှာကျွန်တော်တို့ကဥဆောင်နေရတဲ့သူတွေဖြစ်မယ်ရေဝရအဖြစ်ကတော့ market နဲ့ state နဲ့ပေါ့နှစ်ခုပဲရှိတယ်market နဲ့ state နဲ့ state ဆိုတာတော့နိုင်ငံကြီးเนาะကျွန်တော်တို့က market ဆိုတော့ business နဲ့ဆိုင်တယ်ဆိုတော့ဒီ nebel တွေမှာ risk နဲ့ reward မှာကျွန်တော်တို့အနေနဲ့အပြောင်းအလဲရှိတယ် risk and rewards interchangeable or change နည်းနည်းဖြစ်တယ်အဲ့တော့ဒါကိုလဲဥဆောင်နေသူတွေအနေနဲ့စဉ်းစားဆောင်ရွက်ဖို့လိုအပ်တယ် market တွေကတော့ for profit ဈေးကွက်တွေကတော့အကျိုးအမြတ်အတွက်ဆောင်ရွက်တာဖြစ်ပါတယ်ကျွန်တော်တို့ state တို့ခေါ်တဲ့ state တွေဒီနိုင်ငံတွေကတော့ power အတွက်ဆောင်ရွက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကပြောတာရှင်းပါတယ် market for profit state for power ဒါကြောင့်ကျွန်တော်တို့ကဒီအခက်အခဲအကျက်အတဲကာလမှာကျွန်တော်တို့ဥဆောင်တဲ့သူတွေအသီးသီးအနေနဲ့ risk နဲ့ဆုံးရှုံးနိုင်ကြတွေနဲ့ reward ဆုလက်တွေကအပြောင်းအလဲတွေရှိနိုင်တယ်ဒါ food for thought ပဲကျွန်တော်တို့ဆွေးနွေးတာဖြစ်တယ်ဒီအရာတွေကိုကျွန်တော်တို့အခြေခံမှုလိုအပ်တယ်ပြီးရင် market and stake ကြားမှာပြောင်းလဲမှုတွေရှိတယ် market တွေကတော့ဈေးကွက်တွေကတော့အကျိုးအမြတ်အတွက်ဆောင်ရွက်နေတာဖြစ်ပြီးတော့ stake တွေကတော့ power အတွက်ဆောင်ရွက်နေတာဖြစ်ပါတယ်ဒါကြောင့်ဒီအချက်လက်တွေကိုလည်းဥဆောင်နေသူတွေအနေနဲ့စဉ်းစားပြီးသုံးသပ်ဖို့လိုအပ်တာဖြစ်ပါတယ်အချက်၉ချက်ကိုပြန်ပြီးတော့ပြောပြပါဆိုတဲ့အတွက်ကျွန်တော်ညီကုန်းချုပ်အနေနဲ့အချက်၉ချက်ကိုကျွန်တော်တို့ပြန်ပြီးတော့ဆွေးနွေးပြပါမယ်။အဲ့ဒီအချက်၉ချက်ကတော့နံပါတ်၁အချက်ကျွန်တော်တို့အနေနဲ့ဒီအခက်အခဲအကျက်တွေဖြစ်လာပြီလို့ပြောရင်ဒီအခက်အခဲအကျက်တွေကိုကျွန်တော်တို့အနေနဲ့
ဒီအချက်၉ချက်လုံးမတိုင်မီမှာအခြေခံအားဖြင့်ကျွန်တော်တို့ရင်ဆိုင်ရမှာကအဲ sorry ပါအခြေခံအားဖြင့်ထားရှိရမယ့်စိတ်ထားကတော့ကျွန်တော်တို့အနေနဲ့တီတီငိမ့်ငိမ့်ရင်ဆိုင်မှုလို့ရတယ်။တီတီငိမ့်ငိမ့်နဲ့ဆောင်ရွက်ဖို့လို့ရတယ်။ကျွန်တော်တို့ထိန်းချုပ်လို့မရတဲ့အရာတွေအပေါ်မှာစိုးရိမ်ပူပန်နေမယ့်အစားကျွန်တော်တို့ထိန်းချုပ်လို့ရတဲ့အရာတွေအပေါ်မှာအာရုံစိုက်ဖို့လိုပါတယ်။အဲ့တော့အချက်၉ချက်မှာနံပါတ်၁အချက်ကတော့ကျွန်တော်တို့အနေနဲ့အရင်လုံရိုးလုံစင်တွေကနေခွဲထွက်ပြီးတော့ကျွန်တော်တို့အနေနဲ့စဉ်းစားဆောင်ရွက်ဖို့ဖြစ်ပါတယ်။အဲ့တော့လုံရိုးလုံစင်တွေကနေခွဲထွက်တယ်ဆိုတာကကျွန်တော်ခုနပြောခဲ့တဲ့အစင်အလာအတိုင်းလုံးလို့မရတော့ဘူး။ကျွန်တော်တို့အနေနဲ့ online လိုဟာမျိုးတွေကျွန်တော်စားတောက်ဆန်အရင်ကဖွင့်ထားတယ်လို့ပြောရင် food delivery လိုဟာမျိုးတွေကျွန်တော်တို့ဒါတွေမဖြစ်မနေစဉ်းစားရမယ်အခြေအနေဖြစ်ပါတယ်။နံပါတ်၂ကတော့ကျွန်တော်တို့အနေနဲ့ဒီလိုအခြေအနေမျိုးမှာကျွန်တော်တို့ဒီပဝင်းကျင်မှာပြဿနာတွေအများကြီးရှိတယ်။အဲ့ဒီပြဿနာတွေထဲမှာအခွင့်အလန်းတွေရှိတယ်။ဒါကြောင့်ပြဿနာတွေကိုဖျက်ပြီးတော့အခွင့်အလန်းတွေကိုရအောင်ယူနိုင်မှုရအောင်ဆောင်ရွက်နိုင်မှုအရေးကြီးပါတယ်။နံပါတ်3အချက်ကတော့ကျွန်တော်တို့ရဲ့ focus မှန်မှုလိုပါတယ်။အဲကျွန်တော်တို့ရဲ့အဓိက focus ကတော့ကျွန်တော်တို့လူအဖွဲ့အစည်းလူတွေကိုဂရုစိုက်ရမယ်။ကျွန်တော်တို့ရဲ့ memory ကိုဂရုစိုက်ရမယ်။ကျွန်တော်တို့ရဲ့ဆွေမျိုးတွေမိသားစုတွေနဲ့ကျွန်တော်တို့ကိုကျွန်တော်တို့ကိုယ်တိုင် give site ဖို့လိုအပ်တာဖြစ်ပါတယ်။နံပါတ်၄အချက်ကတော့အခက်အခဲတွေဟာလူသားဆန်မှုစိတ်ထားတွေကိုပေါ်ပေါက်စေတာဖြစ်ပါတယ်။ဒါကြောင့်အဲ့ဒီလူသားဆန်မှုစိတ်ထားတွေကျွန်တော်တို့အခက်အခဲဖြစ်လာတဲ့အချိန်မှာဒီလူသားဆန်မှုစိတ်ထားတွေနဲ့ကျွန်တော်တို့ကဒီအခက်အခဲတွေကိုရင်ဆိုင်မှုဖြစ်ပါတယ်။နံပါတ်၅အချက်ကတော့အခက်အခဲအကျက်တဲတွေဖြစ်လာတဲ့အချိန်မှာကျွန်တော်တို့အနေနဲ့ကျွန်တော်တို့အခက်အခဲအကျက်အတဲတွေကကျွန်တော်တို့တင်ယူထားတဲ့အရာနဲ့ကျွန်တော်တို့လက်တွေ့ဆောင်ရွက်တဲ့အရာရဲ့အကြာက gap ကိုကျွန်တော်တို့ကိုတွေ့စေတာဖြစ်ပါတယ်။ဒါကြောင့်မိတို့တင်ယူထားတဲ့အရာနဲ့မိတို့လက်တွေ့ဆောင်ရွက်မဲ့အရာကြာ gap ကိုကျွန်တော်တို့အနေနဲ့သိပြီးတော့အဲ့ဒီ gap ကိုကျွန်တော်တို့တတ်နိုင်သလောက်နင်းအောင်ဆောင်ရွက်ဖို့ဖြစ်ပါတယ်။နောက်တစ်ချက်ကတော့အခက်အခဲအကျက်တဲတွေဖြစ်လာတဲ့အချိန်မှာကျွန်တော်တို့ရဲ့ကောင်းဆောင်တွေအနေနဲ့သူတို့ရဲ့ပြောတဲ့စကားနဲ့သူတို့ရဲ့လုပ်ရအကြာကွာခြားမှုတွေကိုပြန်လည်ပြီးတော့တုံ့တက်ဖို့ဖြစ်ပါတယ်။နောက်တစ်ချက်ကတော့အခက်အခဲအကျက်အတဲတွေရှိလာတဲ့အခါမှာကျွန်တော်တို့ရဲ့ positive thinking ကို strong ဖြစ်အောင်ဆောင်ရွက်ဖို့ဖြစ်ပါတယ်။နောက်တစ်ချက်ကတော့ကျွန်တော်အစဉ်အလိုက်တိုင်းတော့မဟုတ်တစ်ခုကြော်သွားတယ်။နောက်တစ်ခုကတော့အခက်အခဲအကျက်အတဲတွေဖြစ်လာတဲ့အချိန်မှာကျွန်တော်တို့ရဲ့ creativity စမ်းသစ်တည်ထွင်နိုင်စွမ်းဟာအရေးကြီးပါတယ်။ကျွန်တော်တို့စမ်းသစ်တီထွင်ဆောင်ရွက်နိုင်မှုလိုပါတယ်။ဆိုတော့ဒီအချက်တွေကိုအခြေခံပြီးတော့လူချင်းမင်းတို့ဒီနေ့ညမှာကျွန်တော်အနေနဲ့တင်နန်းရဲ့အဖွင့်အနေနဲ့ food for thought စဉ်းစားစရာပြတာဖြစ်တယ်။မြို့တို့ရဲ့လုပ်ငန်းအတွေ့အကြုံတွေကိုဒီစဉ်းစားစရာတွေကိုထည့်ပြီးတော့ apply လက်တွေ့ဆောင်ရွက်နိုင်ဖို့ဖြစ်ပါတယ်။အဓိကအချက်ကတော့အခက်အခဲအခွင့်အလမ်းတွေကျွန်တော်တို့အတွက် leadership opportunity ခေါင်းဆောင်ဖို့အတွက်ခေါင်းဆောင်မှုအတွက်အခွင့်အလမ်းဖြစ်ပါတယ်။ဒါကြောင့်ဒီကနေ့ခေတ်ဟာဒီအချိန်ဟာခေါင်းဆောင်မှုလိုအပ်တဲ့ leadership time ဖြစ်တယ်။အခက်အခဲအကျက်အတွဲတွေကခေါင်းဆောင်မှုleadership opportunity ကိုဖြစ်စေပါတယ်။ကျွန်တော်ထပ်ပြောပါမယ်။အခက်အခဲအကျက်အတွဲတွေက leadership opportunity ခေါင်းဆောင်မှုအခွင့်အလမ်းတွေကိုဖြစ်စေပါတယ်။ဒါကြောင့်အခက်အခဲအကျက်အတွဲတွေကိုထိုင်ပြီးငိုနေမယ့်အစားခေါင်းဆောင်မှုအခွင့်အလမ်းတစ်ခုအနေနဲ့တုံးသက်ပြီးတော့မှတည်ငြိမ်စွာရင်ဆိုင်ပြီးမိမိတို့ရဲ့အောင်မြင်မှုအရှိန်အဟုန်ကိုမြင့်တင်ဖို့အတွက်တိုက်တွန်းလိုက်ပါတယ်။အဲ့တော့ကျွန်တော်ဒီနေ့မနက်ဖြန်ဆိုရင်ဒါကျွန်တော်တို့မြန်မာနှစ်သစ်ကိုရောက်တော့မှာဖြစ်ပါတယ်။ဒါကြောင့်မင်္ဂလာရှိတဲ့မြန်မာနှစ်သစ်မှာကျွန်တော်တို့အနေနဲ့အောင်မြင်မှုတွေကိုအရှိန်အဟုန်မြင့်တင်နိုင်ဖို့အတွက် Speed up your success 5 days online training ကိုဒီနေ့မှာကျွန်တော်တို့မင်္ဂလာရှိစွာနဲ့စတင်လိုက်တာဖြစ်ပါတယ်။ကျေးဇူးပြုပြီးတော့ဒီအချက်လေးတွေကိုကျွန်တော်တို့ note လေးရေးပြီးတော့မှတ်ထားစီလိုပါတယ်။ကျွန်တော်တို့ဘလောက်ပဲခေါင်းထဲမှာရှိရှိစိတ်ကူးထဲမှာရှိရှိချရေးလိုက်ရင်နှစ်ဆ idea တွေပြန်ပြီးတော့ကြီးထွားစီပါကျွန်တော်ပြန်ပြောပါမယ်။ဘလောက်ပဲခေါင်းထဲမှာစိတ်ကူးတွေရှိရှိချရေးလိုက်ရင် idea ကနှစ်ဆပိုရပါတယ်။ချရေးလိုက်ရင်အတွေးခေါ်တွေကပိုပြီးတော့ထင်ထင်ရှားရှားနဲ့ရှင်းရှင်းလင်းလင်း idea တွေကိုတွေ့ရတာဖြစ်တဲ့အတွက်ကျေးဇူးပြုပြီးတော့ lecture time ပြီးသွားတာနဲ့မိတို့ရဲ့ note တွေကိုရေးထားပေးဖို့ဖြစ်ပါတယ်။ဒီ note တွေကို like လုပ်ထားတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အထူးအစီအစဉ်တစ်ခုကိုလည်း5 days training ပြီးသွားတဲ့အခါမှာကြီးညာပေးမှာဖြစ်တဲ့အတွက်အခုရက်တိုင်းရက်တိုင်းမှာပုံမှန်သင်တန်းကိုဒီ stay home stay active နေနေတဲ့အချိန်ဖြစ်တဲ့အတွက်ပုံမှန်သင်တန်းကိုမပြတ်မကွက်တက်ရောက်ပြီးတော့ဒီလို live နဲ့အချိန်မှာ
မအားတော့လည်းပဲကျွန်တော်တို့ခုနပြောတယ်မိမိတို့အားလက်တဲ့အချိန်မှာပြန်လဲကြည့်ရှုပြီးတော့ note ဆေးတွေလုပ်ထားစီလိုပါတယ်ဒီရက်မှာအကျိုးရှိစွာနဲ့မိမိတို့ရဲ့ skill ကိုမြင်မအောင်ဆောင်ရွက်ပြီးတော့အလုပ်တွေပုံမှန်ပြန်လဲဆောင်ရွက်လုပ်ရတဲ့အချိန်မှာမိမိတို့ရဲ့အောင်မြင်မှုတွေကိုအရှိန်မြင့်တင်ကြဖို့ဖြစ်ပါတယ်မျိုးရဲ့တန်ငယ်ချင်းတွေကိုလည်းကျွန်တော်တို့ဒီ group ထဲကို invite လုပ်လို့ရပါတယ်ကျွန်တော်တို့ဒါက free training ဖြစ်တဲ့အတွက် invite လုပ်ခွင့်ပေးထားပါတယ်ကျွန်တော်တို့ admin ကလည်းကျွန်တော်တို့အကောင်လုံးနှီးပါလောက်ကိုကျွန်တော်တို့ဒီလက်ခံပြီးတော့ဆောင်ရွက်ပေးမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့မနက်ဖြန်မှာတော့ recorded video များကိုတင်ပြီးတော့သင်ကြားပေးမှာဖြစ်တဲ့အတွက်အဲ့ဒီ lecture များကိုလည်းဆောင်ရွက်ကြဖို့ဖြစ်ပါတယ်လေးလာတင်ယူခြင်းနဲ့အကြောင်းအရာတွေရှိရင်လည်းဒီ comment မှာရေးခဲ့ပေးပါ comment တွေကများတဲ့အတွက်ကျွန်တော်ပြန်ဖတ်ပြီးတော့လူချင်းမင်းတို့ဆွေးနွေးလို့တဲ့အကြောင်းအရာလေးတွေကိုနောက်ရက်တည်းရဲ့ live lecture အစီအစဉ်တွေမှာဆွေးနွေးပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မင်္ဂလာနှစ်သစ်မှာကျွန်တော်တို့ရဲ့အပြုသဘောစွမ်းရည်တွေကိုနှစ်ဆတိုးပြီးတော့ကျွန်တော်တို့ရဲ့လူသားဆန်မှုစိတ်ထားတွေနဲ့ကျွန်တော်တို့ရင်ဆိုင်နေရတဲ့အခက်အခဲကိုစီလုံးညီညွတ်ချစ်ခင်စွာကြော်လွှားရင်းနဲ့မင်္ဂလာရှိလာတဲ့မြမနှစ်သစ်တစ်နှစ်ကိုအစာပြုလိုက်ကြပါစို့လို့တိုက်တွန်းလိုက်ပါတယ် We must work together. We must build our nation.